ဒီနေ့ဗီဒီယိုမှာကျွန်တော်ပြောပြသွားမယ့်အကြောင်းအရာကတော့ Cleanroom ဆိုတာဘာလဲဆိုပြီးတော့စပြီးတော့ပြောပြသွားမှာဖြစ်ပါတယ်။တနည်းအားဖြင့် Cleanroom introduction ပေါ့။အဲ့တော့ကျွန်တော်ရဲ့ဒီ page မှာကျွန်တော်ဒီ Cleanroom အကြောင်းစပြီးတော့နော်ပြောလာတာ2019လောက်တည်းကဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဒီမှာ Cleanroom ဆိုတာကိုကျွန်တော်ပုံမှန်ဆိုရင်ဒါစာရင်းနဲ့ပဲရေးပြီးတော့နော်ကျွန်တော် post အနေနဲ့နည်းနည်းချင်းစီတင်ခဲ့ပေမဲ့အခုမှတော့ဒီဗီဒီယိုလေးနဲ့ပေါ့နော်ဒါအားလုံးမြင်到လို့ knowledge sharing တခုအနေနဲ့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီ clean room ဆိုတာကဘာလဲဆိုတော့ဗောနော်clean room ဆိုတာတနည်းအားဖြင့်ဒီနည်းပညာမြင့်တဲ့တခြားဒီ special industrial product တွေဒီသိပ္ပံနဲ့သုတေသနဆိုင်ရာလုပ်ငန်းတွေဒီဆေးဝါးဆိုင်ရာသုတေသနလုပ်ငန်းတွေ semiconductors တွေ microchips ထုတ်တဲ့လုပ်ငန်းတွေဒါမှမဟုတ်ကျွန်တော်တို့ဒီ sensor တွေဒီ face ID sensor လို sensor တွေဗောနော် camera တွေ lens တွေစသဖြင့်ဒီလိုလုပ်ငန်းတွေအတွက်ပေါ့နော်အထူးစီမံထားတဲ့ဒီအလွန်တန်ရှင်းတယ်ဗောနော်ဒီပတ်ဝန်းကျင် environment ဒီ manufacturing industry တခုပေါ့နော်အဲ့တော့ဒါကိုကျွန်တော်က clean room လို့ခေါ်တယ်အဲ့တော့ကျွန်တော်ကဒီ clean room တွေကိုကျွန်တော်ဘယ်လို design ထုတ်တယ်လဲဆိုတော့ဗောနော်ဒီလေတွေထဲမှာပါနေတဲ့ဒီ particles လေးတွေကိုကျွန်တော် control လုပ်ပြီးတော့ဗောနော်ဥမာဒီကျွန်တော်တို့ဘယ်လိုသတ်မှတ်လဲဆိုတော့ဒီ1 cubic meter မှာ particle count ဘယ်လောက်ရှိတယ်ဗောနော် particle size အပေါ်မူတည်ပြီးတော့ကျွန်တော်ကဒီ clean room classification တွေအမျိုးအစားတွေခွဲတယ်နောက်ပြီးတော့နော်ဒီ clean room ထဲမှာရှိတဲ့ဒီသူတို့ရဲ့ဒီ manufacturing process တွေအလုပ်လုပ်နိုင်အောင်ဗောနော်သူတို့သတ်မှတ်ထားတဲ့အပူချိန်သတ်မှတ်ထားတဲ့ဒီဆိုထိုင်းစာတစ်ခုမှာဒီ clean room ကို clean room ရဲ့အပူချိန်နဲ့ဒီဆိုထိုင်းစာကိုနော်ကျွန်တော်တို့ထိမ့်ပြီးတော့သူတို့ရဲ့ဒီ manufacturing process တွေအလုပ်လုပ်နိုင်အောင်ကျွန်တော်တို့ကဖန်တီးထားတာပေါ့တနည်းအားဖြင့်ဒါမှမဟုတ်ရင်လည်းတခြားဒီသူတို့ရဲ့ဒီ product တွေမပျက်စီးအောင်အပူချိန်တွေဆိုထိုင်းစာတွေကိုထိမ့်ထားတာဖြစ်ပါတယ်ဒီ clean room ထဲမှာအဲ့တော့ကျွန်တော်တို့ကပေါ့နော်ဒီ clean room ဆိုလို့ရှိရင်အခုကျွန်တော်ဒီ classification ခွဲတဲ့အခါမှာတော့ဘယ်လိုခွဲသလဲဆိုတော့เนาะကျွန်တော်ဒီ clean room တွေကို class 10 class 100 class 1000 class 10000ပေါ့နော် class 1000ဆိုရင်ဒါ class 1k class 10000ဆိုရင် class 10k စသဖြင့်ပေါ့နော်ဒီ particle concentration ပေါ်မူတည်ပြီးတော့ကျွန်တော်တို့အမျိုးအစားခွဲသလိုကျွန်တော်တို့ကဒီ ISO classification အရဆိုရင်လည်းသူကို ISO class 1 ISO class 2 ISO class 3စသဖြင့်ပေါ့နော်ဒီ1 cubic meter မှာပါတဲ့ဒီ particles ပမာဏအရွယ်အစားသတ်မှတ်အရွယ်အစားအမျိုးအစားပေါ့နော် particles number သတ်မှတ်ပြီးတော့ကျွန်တော်တို့ဒီ clean room တွေကိုအမျိုးအစားခွဲခြားလေးရှိပါတယ်အဲ့တော့ကျွန်တော်တို့ဒီမှာပေါ့နော်အခုကျွန်တော်ဒီမှာပြထားတဲ့ဒီ slide မှာဆိုလို့ရှိရင်ပေါ့နော်ဒါ clean room သုံးတဲ့ industries တွေကိုကျွန်တော်ဒီမှာအကြမ်းပြင်းပေါ့နော်ကျွန်တော်ပြောပြထားတာဖြစ်ပါတယ်အဲ့တော့ semiconductor industry semiconductor industry ဆိုတော့ဒါကျွန်တော်ရှေ့ဗီဒီယိုတွေမှာကျွန်တော် semiconductor ဆိုတာဘာလဲဆိုတာကိုလည်းကျွန်တော်ပြောပြထားပြီးဖြစ်ပါတယ်ဒီ semiconductor manufacturing နဲ့ပတ်သက်ပြီးတော့လည်းကျွန်တော်အဲ့ဗီဒီယိုမှာအတူချုပ်ပေါ့နော်ရှင်းပြထားတယ်ဘာကြောင့်ဒီ semiconductor တွေ chips တွေက clean room ထဲမှာထုတ်တယ်လဲဆိုတာရယ်ကျွန်တော်တို့ဒီ semiconductor နဲ့ဒီ microchips ပြဿနာတွေကြောင့်ဒီကျွန်တော်တို့ဒီနောက်ပိုင်းမှာလည်းဒီ clean room တွေကဆက်ပြီးတော့ပေါ့နော်demand ဖြစ်နေအောင်မှာဖြစ်ပါတယ်ဒါအပြင်တခြားဒီ hard drive and storage manufacturing ကျွန်တော်တို့အခုလက်ရှိပေါ့နော်ကျွန်တော်တို့သုံးနေတဲ့ဒီကျွန်တော်တို့ရဲ့ဒီ data တွေကို storage လုပ်တဲ့ဒီ external hard drive တွေနောက်ဒီအခုနောက်ပိုင်းမှာခေတ်စားလာတဲ့ SSD လို့ခေါ်တဲ့ solid state drive တွေပဲဖြစ်ပေါ့နော်ဒီ data storage manufacturing တွေပေါ့နော်အဲ့တော့ဒီဟာတွေကလည်းဒါ clean room ထဲမှာထုတ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ရဲ့ဒီလောက်ခဲ့တဲ့ experience ကိုလောက်ခဲ့တဲ့လုပ်ငန်းလောက်ခဲ့တဲ့ကာလ9နှစ်အတွင်းမှာပေါ့နော်ကျွန်တော်ဒီ semiconductor နဲ့ပတ်သက်ပြီးတော့လည်းကျွန်တော်လုပ်ခုတယ်ဒီ hard drive and storage manufacturing မှာလည်းနာမည်ကြီးဒီ external hard drive စက်ရုံတွေပေါ့နော်အားတွေကိုကျွန်တော်သူတို့ရဲ့ဒီ production တစ်ခုလုံးအတွက်ပေါ့နော်ကျွန်တော်ဒါ clean room တွေစောက်ခုတယ်နောက်ဒီ R&D new products ဒီအတွက်တော့ကျွန်တော်မလုပ်ဘူးသေးဘူးနောက် sensors production မှာတော့ကျွန်တော်ဒီ sensor တွေထုတ်ဖို့စက်ရုံတစ်ခုပေါ့နော်ကျွန်တော်ဒါအစားဆုံးပေါ့နော်အပေါ် hard drive တွေလို့ပဲကျွန်တော် design ဒီအထူးသဖြင့် HVAC နဲ့ဒီအထက်ကတခြားဒီ process drawing process work တွေကိုကျွန်တော်လုပ်ခဲ့ဘူးတယ်နောက်ဒီ food processing and packaging ကတော့ကျွန်တော်မလုပ်ဘူးတခြားဒီ manufacturing packaging of medical supplies ဆိုတာလည်းကျွန်တော်မလုပ်ဘူးနောက်ဒီ hospital for surgeries and lab for medical research ဆိုတာလည်းဒါကျွန်တော်မလုပ်ဘူးပါဘူးအဲ့တော့ဒီအပေါ်ကဒီ semiconductor industry hard drive and storage manufacturing နောက်ဒီ sensor production ပေါ့နော်ဒီဟာတွေကတော့ကျွန်တော်လုပ်ခဲ့ဘူးပါတယ်အဲ့တော့ဒီ clean room ထဲမှာဘလို့အစိတ်ပိုင်းတွေကပေါင်းဆက်ပါဝင်နေလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့လေ့လာဖို့လိုအပ်ပါတယ်အဲ့တော့ဒီမှာကျွန်တော်ပေါ့နော် sharing လုပ်ပြီးသွားမှာကဒီ components of clean room ပေါ့ဒီ clean room ထဲမှာပါနေတဲ့အစိတ်ပိုင်းတွေကဘာလဲဆိုတာကိုဒါကျွန်တော်တို့ဒီမှာလေ့လာမှာဖြစ်ပါတယ်အဲ့တော့ဒီဟာတွေကိုသိထားမှကျွန်တော်ကဒီ clean room ကို design လုပ်ဖို့တကယ်ပေါ့နော်အခြေခံအပိုင်းကိုစပြီးတော့ approach လုပ်ဖို့
ဒီဟာတွေကိုသိထားမှာဖြစ်ပါတယ်အထူးသဖြင့်ဒီလိုအခေါ်အဝေါ်တွေပေါ့အဲ့တော့ဒီ Cleanroom မှာ ceiling system ဆိုတာပါတယ်ဒီ Cleanroom ရဲ့ ceiling system ကတခြားဒီပုံမှန်အဆောက်အဦတွေလို့ office တွေလို့ဒီကျွန်တော်ဒီ shopping mall တွေက ceiling တွေလိုမျိုးမဟုတ်ဘဲနဲ့သူကကြတော့သူ့ရဲ့ ceiling system ကဒီ ceiling grid တွေပါမယ်နောက် blank panel တွေပါမယ်နောက် filter တွေပါမယ် filter ဆိုတဲ့နေရာမှာ filter တစ်ခုတည်းလို့ပြောရင်မပြည့်စုံပါဘူး FFU ပေါ့ fan filter unit အဲ့အမှာက filter တွေပါနေတော့ filter ကဒါ HEPA filter လည်းဖြစ်နိုင်တယ် aqua filter လည်းဖြစ်နိုင်တယ်နောက်တစ်ခါကျတော့ဒီ sprinkler တွေနဲ့ဒီ monitoring device တွေပေါ့အဲ့ကျွန်တော်တို့ကဒီ clean room မှာသုံးနေပေါ့နော်ဒီ filter နဲ့ဒီ clean room ရဲ့ ceiling grid ဆိုတာဘယ်လိုပုံစံမျိုးလဲဆိုတော့အခုပေါ့နော်ကျွန်တော်ဒီမှာကျွန်တော်ရဲ့ဒီပုံမှာပေါ့နော်အခုဒီမှာကျွန်တော်ပြရမယ်ဆိုရင်ဒါ clean room ရဲ့ဒါ ceiling layout တော့မဟုတ်ဘူးဒါ sorry ဒါ ceiling layout ပေါ့နော်အဲ့တော့ဒါ ceiling layout ဆိုတော့သူ့ကိုဒီမှာကြည့်မယ်ဆိုရင်ဒါ clean room ရဲ့ ceiling grid တွေဖြစ်ပါတယ်အဲ့ ceiling grid ဆိုတာဒီဟာတွေခေါ်တာပေါ့နော်ဒါ ceiling grid တွေပေါ့ okay အဲ့သူ့ရဲ့ ceiling grid ကကျွန်တော်တို့သုံးနေကြဟာက standard အနေနဲ့နှစ် side ရှိပါတယ်အဲ့တော့တစ် side ကအလျားက 1200 mm အနံက 1200 mm ပေါ့နော်အဲ့တော့ဒါလည်းသုံးတယ်အဲ့တော့တစ်ခါလေးမှာဒါ project ပေါ်မူတည်ပြီးတော့နော်အချို့ project ဒီမှာတော့အလျားက 1200အနံက 600 mm ဆိုပြီးတော့ဒီလို ceiling grid တွေလည်းသုံးတာပေါ့အဲ့တော့ဒီ ceiling grid တွေကိုကြည့်မယ်ဆိုရင်သူ့ရဲ့ drawing ကပေါ့နော်ဘယ်လိုမျိုးလဲဆိုတော့ဒါ clean room ရဲ့ဒါ ceiling grid တစ်ခုရဲ့ drawing ပေါ့နော်ဒါအပိုင်းတစ်ပိုင်းစာပဲရှိပါသေးတယ်အဲ့တော့သူကဒီ grid ceiling grid size က 1200 mm 1200 mm ဖြစ်ပါတယ်အဲ့တော့သူ့မှာဆိုရင်ဒီ ceiling grid တွေကိုဒီမှာဆက်ထားရတဲ့ joint ပေါ့နော်ဒီဟာကိုဒါ ceiling T လို့ခေါ်ပါတယ်အဲ့တော့ ceiling T မှာအခုဒီမှာအနီရောင်လေးနဲ့ပေါ့နော် drawing ထဲမှာပြထားအဲ့တော့ဒါကဘာလဲဆိုတော့ဒီနေရာမှာဒါအပေါက်ကလေးနဲ့တွေ့ရပါလိမ့်မယ်ဒါကဒီ clean room အတွက်ဒီ sprinkler ကိုကျွန်တော်တို့ဒီနေရာကနေပြီးတော့ installation လုပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာတက်စီရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံမှန်အဆောက်အဦတွေဒီ office တွေမှာဆိုလို့ရှိရင်ဒီ sprinkler က ceiling panel တွေပေါ်မှာတက်တာပေါ့နော်ဒီ lighting တွေရော ceiling panel ဆိုတာအခုဒီနေရာမှာဆိုရင်ဒါအခုဒီနေရာတွေပေါ့နော်ဒါ ceiling panel တွေပေါ့ဒီ blank panel တွေပေါ့ဒါ ceiling panel တွေလို့ခေါ်ပါတယ်အဲ့တော့ဒီ clean room မှာသုံးတဲ့ ceiling panel တွေကဒါ walkable ceiling လို့ကျွန်တော်တို့သုံးပါတယ်ဘာလို့လဲဆိုတော့ခေါ်တာပေါ့နော် walkable ceiling ဒီပုံမှာလူကလမ်းလျှောက်လို့ရတယ်ဒါမှမဟုတ်လို့ရှိရင်တခြားဒီပေါ့နော်ဒီပုံမှာဒီ ceiling grid ပေါ်မှာဒီ FFU ပေါ့ fan filter unit တွေလည်းတင်လာဆိုတော့ပေါ့နော်ဒါအရင်ကို strong ဖြစ်တယ်ဒီ walkable ceiling တွေကိုကျွန်တော်တို့သုံးတာပေါ့အဲ့တော့ကျွန်တော်ရဲ့ဒီ project တချို့မှာဆိုရင်အရင်တော့ဒီဟာမသုံးခင်ရပါနော်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ပေါ့ဒီ sprinkler အခုဒီမှာကြည့်ပါဒါ clean room ရဲ့ဒါ ceiling grid ပေါ်မှာပေါ့နော်ဒီ ceiling grid ကိုဒီနောက်ဖြတ်ပြီးအပေါက်ဖောက်ပြီးတော့ပေါ့နော်ဒါဒီမှာ sprinkler ကိုဒီမှာတက်ထားတာပေါ့နော်ဒါဒီမှာ sprinkler ဒီကနေထွက်ထားတာပေါ့သူကဒီကျွန်တော်ပုံမှန် office တွေလိုမျိုးဒီ blank panel တွေမှာဒါဒီ sprinkler ကိုထားလို့မရဘူး lighting ကိုလည်းအဲ့လိုထားလို့မရဘူးဘာလို့လဲဆိုတော့အဲ့ဒီမှာ FFU လို့ခေါ်တဲ့ fan filter unit တွေတင်မယ်ဒါအပြင် clean room exhaust တွေကအဲ့ဒီကနေထွက်လာမှာဆိုတော့ဗောနော်ဒါနောက်ပိုင်းမှာကျွန်တော်တည်တဲ့ဗောနော်ထပ်ပြီးတော့ပြောသွားပါအောင်မယ်အဲ့တော့ခုနက ceiling system မှာဗောနော်ကျွန်တော်ခုနကပြောသွားတာကဒီ filter of blank panel တွေဒါမှမဟုတ်ဒီ fire sprinkler တွေနဲ့တခြား monitoring device တွေပါမယ်နောက် wall system ပေါ့နော် wall system ဆိုတဲ့နေရာမှာဒီ clean room wall တွေပေါ့ဒီ clean room wall တွေကကျွန်တော်တို့အသုံးများမှာပါလဲဆိုတော့ဒီ honeycomb wall ပေါ့နော် honeycomb panel တွေတုံးတယ် wall panel တွေတုံးတယ်ပြီးတော့အဲ့ wall panel မှာအဲ့ wall တွေရဲ့နောက်မှာဒါ clean room ရဲ့ return air ကိုသူကဓာတ်မပါဘူးဒီနိုင်ရန်ကနေပြီးတော့ return chase ဒါ return chamber လို့လည်းခေါ်တဲ့ဒီ return chase တွေပေါ့နော်ဒီဟာတွေစောက်ပြီးတော့ return air ကိုအဲ့နိုင်ရန်ဒီအနောက်ကနေပဲဖြစ်ဖြစ်ဒီ return air ဒီဟိုတော့နော် chamber ကနေပဲဖြစ်ဖြစ်ပြန်ပြီးတော့ ceiling planancy ကိုပြန်သွားစီတယ်အဲ့တော့ကျွန်တော်တို့ဒီ wall system ကလည်းဒါမဖြစ်မနေလေ့လာရမယ်အဲ့တော့အဲ့ wall နောက်က return chase ထဲမှာတခြား MVP service တွေလည်းပါတယ်အဲ့ဒါကြောင့်မလို့အဲ့အထဲကိုကျွန်တော်တို့က access လုပ်ဖို့အတွက်ပေါ့နော် maintenance purpose အတွက်ပဲဖြစ်ဖြစ်ပေါ့အဲ့တော့အဲ့လို access လုပ်ဖို့အတွက်ဆိုလို့ရှိရင်ဒါကကျွန်တော်တို့ကဒီတကားတွေကိုလို့တကားတွေကနေပြီးတော့ပေါ့နော် access door တွေလိုတာပေါ့အဲ့တော့ဘယ်လိုပုံစံမျိုးလဲဆိုလို့ရှိရင်ဒါအခုဒီမှာကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ဒါဆိုရင်ဒါ clean wall ပေါ့နော်ဒီမှာဒါ honeycomb panel လို့ခေါ်တယ်နော်ဒါဒီနောက်ကဒါ honeycomb panel အဲ့တော့ဒါကဒီ return chase ရဲ့အနောက်မှာရှိနေတဲ့တခြား MEP service တွေပေါ့ဒါဆိုရင်ဒါနောက်ပိုင်းမှာကျွန်တော်ပြောရမယ် drum coin valve station တွေအကြောင်းပေါ့နော်ဒါ drum coin valve station အခုဒီမှာ access ladder ဆိုတာဒါ ceiling planner အပေါ်ကိုတက်ဖို့အတွက်ပေါ့နော်ဒါ access ladder တွေပါမယ်နောက်ဒီမှာတခြား MEP service တွေပေါ့နော်သူတို့ဒါ installation လုပ်နေတာပေါ့ဒီမှာဆိုရင်ဒါမြင်ရမှာဖြစ်ပါတယ်ဒါကတော့ဒါ honeycomb panel ပေါ့နော်
wall နောက်မှာဘာတွေရှိနေမလဲဆိုတော့ဒီကဒါတခြား MPP service တွေရှိအောင်ဒီ electrical cable ladder တွေရောပေါ့နော်ဒါအပြင်အခုဒီ project မှာဆိုလို့ရှိရင်တော့ပေါ့နော်ဒီ vacuum system ဆိုလို့ဒါ process vacuum system လောက်ပဲပါပါကျွန်တော်လုပ်ခဲ့တဲ့တချို့ project တွေမှာဆိုရင်ဒီ contamination control vacuum တွေ house vacuum လို့ဟာမျိုးတွေပါတယ်အဲ့ဒီဟာတွေကဒီတချို့ဒီ house vacuum လို့ဟာမျိုးဆိုရင်ဒီ clean room ရဲ့ဒီ wall တွေပေါ်မှာ installation လုပ်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့တော့ wall coordination ဆိုတာလည်းတည်တံ့လုပ်ပေးရတာပေါ့လုပ်ပေးရတယ်ပေါ့နော်အဲ့ဒါဒီ clean room ရဲ့ wall system ဖြစ်တယ်ပြီးအဲ့မှာဒါသူတို့ကဒီ fire နဲ့ပတ်သက်တဲ့တခြားဒီ equipment တွေလည်းဒီမှာသူတို့ပေါ့နော်ဒီတခြားပစ္စည်းတွေလည်းဒီမှာအဲ့ wall ထဲမှာမြုပ်ရတာဖြစ်ပါတယ်ဒီဥမာ hosiery ပါညာအတွက်ပေါ့နော်အဲ့အတွက်နေရာလည်းပေးရတယ်နောက်ပြီးတော့ဒီဥစ္စာပေါ့နော် wall system ပြီးတော့နောက်တစ်ခုက floor system လို့ခေါ်တယ် floor system ဆိုတဲ့နေရာမှာသူမှာ purpose နှစ်ခုရှိတယ်တစ်ခုကဘာလဲဆိုတော့ပေါ့နော်ဒီ floor ပေါ်မှာဒီလူတွေနဲ့ဒီ clean room ရဲ့ဒီ equipment တွေဖြစ်တယ်ဒီ production line ကဒီ set တွေပေါ့နော်ဒီဟာတွေကိုတင်ထားမှာဖြစ်တယ်လို့လူတွေကလည်းအလုပ်လုပ်နေမှာဖြစ်တယ်အဲ့တော့ဒီ floor ကပေါ့နော်ဒီ load တွေကိုခံနိုင်ရရှိဖို့အတွက်လုံလောက်တဲ့ design ပေါ့နော်တင့်တော်တဲ့ design နဲ့ဒါ supporting ပေးနိုင်ရမယ်နောက်တစ်ခုကကြတော့ method of allowing air to return ဆိုတာကဒီ clean room ရဲ့အခန်းထဲကလေကဇုံထဲကလေကဒီ floor ကနေဖြတ်ဆင်းပြီးတော့မှ return chase တွေကိုပြန်သွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီအတွက်ကြောင့်ဒီသတ်မှတ်ထားတဲ့ air ပမာဏပေါ့နော်လေပမာဏပြန်စီးဆင်းဖို့အတွက်ဒီ floor system ကိုလည်းဒါကျွန်တော်တို့ calculation တွက်ပြီးတော့ရွေးချယ်ပေးရတာဖြစ်ပါတယ်အဲ့တော့ floor system ဆိုတာ raised floor ပေါ့နော်ကျွန်တော်ဒီ clean room မှာ raised floor ဒါ class အပေါ်မူတည်ပြီးတော့တုံးရတယ်အဲ့တော့ထားပါတော့အခုဒီမှာဆိုရင်ဒါ raised floor ဒါ raised floor ပေါ့အဲ့ဒီ raised floor မှာအပေါက်ကလေးပါတယ်ကျွန်တော်တို့ကဒါ perforated raised floor လို့ခေါ်တယ်အဲ့တော့လေကအဲ့ဒီအပေါက်ကလေးတွေကနေတဆင်းပေါ့နော်ဒါအောက်ကိုစီးသွားတော့ဒါ perforated raised floor ပေါ့အဲ့ဒီဟာကဒီလေကဒီအပေါက်တွေကနေပြီးတော့ဟို floor အောက်ကိုဆင်းသွားတယ်ဆင်းသွားပြီးတဲ့အခါမှာဒီနေရံတွေကိုပေါ့နော်နေရံတွေကိုပြန်ရောက်လာနေရံတွေကနေတဆင်းဒီ return planner လို့ခေါ်တဲ့ဒီ return chase return chamber တွေကနေဟို ceiling planner ဘက်ကိုလေကပြန်တက်သွားတာပေါ့နော်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကဒီ flooring system ကပေါ့နော်ဒီ raised floor system ကလည်းဒါအရင်ရေးကြည့်တယ် raised floor quantity အရင်နည်းနေတဲ့အခါကျတော့လေလိုအပ်တဲ့လေပမာဏကိုမစီးဆင်းနိုင်ဘူးမရနိုင်ဘူးအရင်များနေတော့လေဒါမကောင်းဘူးပေါ့နော်velocity လည်းအရင်နည်းသွားတဲ့အခါကျတော့အဲ့တော့ကျွန်တော်ကသင့်တော်တဲ့ design တစ်ခုနဲ့ဒါလုပ်ပေးရတာပဲဖြစ်ပါတယ် calculation တွက်ပြီးတော့အဲ့တော့ flooring system ကျွန်တော်ဒီ video မှာပေါ့နော် flooring system ပြီးတော့နောက်ထပ်ကျွန်တော်ဒီ HVAC system နဲ့ပတ်သက်ပြီးတော့ပြောစရာရှိတယ်ဒါဒီ flooring system မှာပေါ့နော်နောက်ထပ်ဒီ MEP installation ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့တကယ်ပြောစရာရှိသေးတယ်ဒါပေမဲ့ကျွန်တော်အရင်အကြာကြီးပြောသွားရင် video ကြည့်ရတာလည်းညှင်းငွေသွားမှာဆိုလို့ကျွန်တော်ဒီနေ့မှာတော့ဒီ video လေးကိုကျွန်တော်ဒီလောက်ပဲရပ်ပါအောင်မယ်နောက်ရက်တွေမှာဒီ flooring system နဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြောမယ်ဒါအပြင်နောက်ပြီးတော့ကျွန်တော်လုပ်ခဲ့တဲ့ဒီ Cleanroom project တခုကိုကျွန်တော်အစားဆုံး video ရိုက်ထားတခုရှိပါတယ်အားလေးကိုလည်းကျွန်တော်အားလုံးပြန်လေ့လာလို့ရအောင်ပေါ့နော်နောက်ပိုင်းမှာပြန်ပြီးတော့တင်ပေးသွားဖို့ရှိပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒီနေ့တော့ဒီမှာပဲရပ်လိုက်ပါအောင်မယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်